မင်္ဂလာပါခင်ဗျာမြန်မာ Times TV ရဲ့တပတ်အတွင်းနိုင်ငံတကာသတင်းအစီအစဉ်ကိုတင်ဆက်ပေးရှင်ပါနေပထမဆုံးသမ္မတစကားစစ်ထိုးပွဲမှာ Trump နဲ့ Biden တို့ဟာတအုပ်နဲ့တအုပ်ပြင်းပြင်းထန်ထန်ထိုးနှက်ခဲ့ကြပါတယ်။အမွေပါ3ရက်တွင်ပြုလုပ်မဲ့ American ရေးကောက်ပွဲအတွက်စက်တင်ဘာ29ရက်မှာပထမဆုံးပြုလုပ်ခဲ့တဲ့စကားစစ်ထိုးပွဲမှာလက်ရှိသမ္မတ Donald Trump နဲ့ Democratic Party မှသမ္မတလောင်း Joe Biden တို့ဟာရင့်တီးစွာပြောဆိုရှင်ဆဲဆိုခြင်းနဲ့စကားဖြတ်ပြောဆိုခြင်းတို့အပါအဝင်တဦးနဲ့တဦးပြင်းပြင်းထန်ထန်ထိုးနှက်ဝေဖန်ခဲ့ပြောဆိုခဲ့ကြပါတယ်။ဂျာဝင်ဆစ်ဆက်ပေးတဲ့ Chris Wallace ကလည်းစကားစစ်ထိုးပွဲကိုထိန်းချုပ်နိုင်ခြင်းမရှိခဲ့ပါဘူး။တရားလွတ်တော်ချုပ်နဲ့ပတ်သက်လို့ငင်းခုန်မှုတွေပြုလုပ်နေစဉ်အတွင်း Trump ကမကြာခဏစကားဖြတ်ပြောနေတာကြောင့် Biden ကကို့လိုပါဇက်ပိတ်ထားပေးပါဦး။ခမားလုံးနေတာတွေကသမ္မတတဦးမဆန်လိုက်တာလို့ပြောဆိုခဲ့ပါတယ်။ထရန့်ကလည်းဂျိုးရီခင်ဗျားနဲ့ပတ်သက်ရင်စမက်ကြရဆိုတာလုံးဝမရှိဘူးပြလို့ပြောဆိုခဲ့ပါတယ်။အရေးယူပိတ်ဆို့မှုတွေကိုမြောက်ကိုရီးယားချိုးဖောက်နေရလို့ကုလသမဂ္ဂအစိုးရကစာမှဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားဟာရေနံတင်တင်းမှုကန့်သတ်ချက်ကိုကျော်လွန်ခြင်း၊ဂျူပတ်တက်စ်ဘောလုံးသမားတို့အပါအဝင်နိုင်ငံသားတွေကိုပြည်ပသို့ဆင်လွှတ်ခြင်းတို့ပါဝင်တဲ့နျူကလ িয়ার စီမံကိန်းနဲ့ပတ်သက်လို့နိုင်ငံတကာချမှတ်ထားတဲ့အရေးယူပိတ်ဆို့မှုတွေကိုချိုးဖောက်နေရလို့ကုလသမဂ္ဂကပြောဆိုခဲ့ပါတယ်။နောက်ကိုရီးယားဟာရေနံတင်သွင်းမှုကန့်သတ်ခံရခြင်း၊ကြောင့်မီသည်ငါးနဲ့အဝိအထက်တင်ပို့မှုပိတ်ပင်ခံရခြင်းတို့အပါအဝင်ပိတ်ဆို့မှုတွေကို2019ခုနှစ်ကတည်းကကြုံခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့နောက်ကိုရီးယားအနေနဲ့မြူနဲ့ဒုံးဂျီတို့အပါအဝင်လက်နက်တွေကိုပုံမို့ထုတ်လို့စုဆောင်းနိုင်ခဲ့ရလို့လေးလာသူတွေကပြောပါတယ်။အိန္ဒိယဒုတိယသမ္မတဟာ COVID-19 ကူးစက်ခံထားရပါတယ်။အိန္ဒိယနိုင်ငံရဲ့ဒုတိယသမ္မတအဗန်ကန်ယာနိုင်ဒူးဟာ COVID-19 ကူးစက်ခံထားရတယ်လို့သမ္မတရုံးက Twitter မှာရေးသားခဲ့တာဖြစ်ပါတယ်။အသက်82နှစ်အရွယ်ရှိဒုတိယသမ္မတဟာရောဂါလက္ခဏာမပြသေးကြ။ကျန်းမာရေးကောင်းမွန်နေတာကြောင့်စိုးရိမ်စရာမရှိကြောင်းကိုလည်း Twitter မှာရေးသားခဲ့ပါတယ်။သူဟာနေအိမ်မှာပင်တီးရှားနေထိုင်ပြီးသမ္မတကတော့ဗိုင်းရပ်စ်ကူးစက်ခံရခြင်းမရှိပေမဲ့တီးခြားနေထိုင်ကြောင်းထုတ်ပြန်ခဲ့ပါတယ်။အိန္ဒိယအထက်လွှတ်တော်နာယကလည်းဖြစ်တဲ့ဘန်ကန်ယာနိုင်ဒူးဟာမကြသေးမီကလွှတ်တော်အစည်းအဝေးကိုတက်ရောက်ခဲ့တယ်လို့သိရပါတယ်။ဘီလာရုစ်တမရဘောဗီတိန်နဲ့ကနေဒါတို့ဟာပိတ်ဆို့မှုတွေချမှတ်ခဲ့ပါတယ်။ရွေးကောက်ပွဲမှာအစိုးရရဲ့မဲမတမာမှုတွေနဲ့ဆန္ဒပြမှုတွေအပေါ်အကြမ်းဖက်ဖိနှိပ်မှုတွေရှိခဲ့တယ်ဆိုတဲ့စစ်ဆွဲချက်နဲ့ဗီတိန်နဲ့ကနေဒါတို့ဟာဘီလာရုစ်တမရအလက်ဆန်ဒါလူကာရှင်ကိုသူ့ရဲ့သားနဲ့အခြားထိတ်တန့်အရာရှိတွေအပေါ်ပြည်ဝင်ခွင့်ပိတ်ပင်မှုနဲ့စီးပွားရေးအရာပိတ်ဆို့အရေးယူမှုတွေကိုစက်တင်ဘာ29ရက်ကချမှတ်ခဲ့ပါတယ်။အခုချမှတ်လိုက်တဲ့အရေးယူပိတ်ဆို့မှုတွေဟာရုရှားရဲ့မဟာမိတ်ဖြစ်တဲ့ဘီလာရုစ်အပေါ်အနောက်အင်အားကြီးနိုင်ငံတွေရဲ့ပထမဆုံးအရေးယူမှုဖြစ်ပါတယ်။နိုင်ငံခြားခရီးသွားတွေကိုအကျိုးပြစာထုတ်ပေးပြီးခရီးသွားလာမှုမြင့်တင်ဖို့ထိုင်းအစိုးရစီစဉ်ခဲ့ပါတယ်။ဒါကိုခရီးသွားလာရေးလုပ်ငန်းတွေနဲ့ဟိုတယ်တွေကကြိုဆိုထားကြပါတယ်။အကျိုးခရီးသွားဗီဇာ STV ကိုအောက်တိုဘာ2021မှာစက်တင်ဘာ30ရက်နေ့ထုတ်ပေးမယ်လို့သိရပါတယ်။ဗီဇာကန်ဆယ်သူတွေဟာထိုင်းနိုင်ငံမှာရက်60အထိနေခွင့်ရမှာဖြစ်ပြီးတစ်ချိန်ကိုဘတ်2000နှုန်းနဲ့နှစ်ချိန်သက်တမ်းတိုးနိုင်မယ်လို့သိရပါတယ်။အိန္ဒိယမှာအုပ်စုဖွဲ့လေအနံကျင့်ခံခဲ့ရတဲ့ဇနိတ်အမျိုးသမီးတဦးသေဆုံးခဲ့ပါတယ်။အမျိုးသားတစ်စုရဲ့လိင်ပန်းအနံကျင့်ခံရပြီးတယ်နော်။ဆေးရုံမှာကုသမှုခံယူခဲ့ရပြီးသေဆုံးခဲ့တာဖြစ်ပါတယ်။အမျိုးသမီးတို့အသေးဆုံးခဲ့ပြီးတဲ့နောက်နိုင်ငံတော်ရဲ့အမျိုးသမီးတွေအပေါ်ကာကွယ်စောင့်ရှောက်ဖို့ပြက်ကွက်မှုကြောင့်ဆန္ဒပြမှုတွေနဲ့အစိုးရအပေါ်ဝေဖန်မှုတွေရှိလာခဲ့ပါတယ်။အိန္ဒိယမှာအမျိုးသမီးများစွာလိင်ပန်းအနှံကျင့်ခံနေရတာကြောင့်နိုင်ငံအတွင်းမှာအမျိုးသမီးတို့အတွက်ရှင်သန်နေထိုင်ဖို့အစိုးရဆုံးနိုင်ငံဖြစ်ကြောင်းပြောဆိုမှုတွေရှိလာခဲ့ပါတယ်။အိန္ဒိယမှာ2018ခုနှစ်က15မိနစ်ပိုင်းမှာအမျိုးသမီးတဦးလိင်ပန်းအနှံကျင့်ခံနေရကြောင်းတန်ကြားမှုတွေရှိနေလို့ထုတ်ပြန်တဲ့အစည်းအဝေးတွေအရသိရပါဗျ။
တရုတ်နိုင်ငံမှာကလေးများစွာအစိတ်ခက်ခဲမှုနဲ့မူကြိုဆရာမတူတည်တံချမှတ်ခံရပါတယ်။လုံဖောက်ကင်ဘတ်တူကိုလမ်းစားချေလိုတဲ့အတွက်ကလေးဒါဇင်ပေါင်းများစွာကိုအစိတ်ခက်ခဲတာဖြစ်ပါတယ်။ဆရာမဝန်ရံဟာလုံဖောက်ကင်ဘတ်ရဲ့ကြောင်သားကြောင်သူတွေအတွက်ပြင်ဆင်ထားတဲ့ဆံပြုတ်ထဲကိုဆိုဒီယမ်နိုက်ထရိတ်တွေထည့်ခဲမှုကြောင့်ကလေးတူသေဆုံးပြီး25ဦးနေထိုင်မကောင်းဖြစ်ခဲ့တယ်လို့နိုင်ငံအလဲပိုင်းဟန်နန်ခရိုင်ရှိတရားရုံးကထုတ်ပြန်ခဲ့ပါတယ်2019ခုနှစ်မတ်လကအခင်းဖြစ်ပွားခဲ့တာဖြစ်ပါတယ်ဝမ်ဟာဆိုဒီယမ်နိုက်ထရိတ်ရဲ့အန္တရာယ်ကိုသိရှိပြီးမဲ့အကျိုးဆက်ကိုအလေးမထားဘဲလုံးဆောင်ခဲ့ကြောင်းတရားရုံးကပြောဆိုခဲ့ပါတယ်မြန်မာ Times TV ကနေကမ္ဘာတဝန်းမှာဖြစ်ပေါ်ခဲ့တဲ့စိတ်လှုပ်ရှားစရာသတင်းတွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်ပါတယ်ကြည့်ရှုသူအပေါင်းကျမ်းမာရှင်လန်းပါစေကြောင်းဆုတောင်းမြတ်တာပို့တာလိုက်ပြီးနောက်တစ်ပတ်ဆုံတွေ့ဖို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ကောင်းခန့်ကျော်ပါ